အပြန်ဘာမှမစုခုနိုင်တဲ့လက်နှစ်ဖက်ကလက်အုပ်မချီပြစ်ထားလဲလက်နှစ်ဖက်စာနစ်များချအမျော်တွေလမ်းမတဆုံထားခဲ့နိုင်တာပဲရှိတယ်ကို့အညွန်လေးတလူလူအတွက်အမေအခက်လက်လေးတွေချိုးချိုးပေးရဒီလောက်တောင်မဲလာသားရင်ပြန်လာခဲ့ပါတဲ့အမေယုံကြည်ချက်နဲ့မာနတရားဆိုတာဒီလိုရှိပါတယ်ဆိုပြီးရသမျှဒုက္ခတွေအမေစီခဏခဏပြန်ရောင်းခဲ့အမေပေးခဲ့သမျှတွေကဟောင်းနှမ်းပျောက်ရှပျက်စီးဆွေးမြေ့ပြီးကိုပေးခဲ့တဲ့အမျှော်တွေသာညနေတိုင်းရင်လမ်းမထွက်တဲ့မျက်ရည်တွေဖြစ်အခုတော့စိတ်ငြင်းငြင်းရှိတိုင်းအမေပခက်နဲ့လွှဲသိတယ်လို့မူပြီးမှအိပ်ပျော်တတ်လာတယ်တကယ်တော့ဘာမှမဟုတ်တဲ့မာနနဲ့ဘာမှမယူနိုင်လဲနေပါစေအမေကြိုက်တတ်တဲ့စပင်းပုံလေးညှပ်ပြီးတက်ရက်ပြန်လာတယ်ဆိုရင်ပဲရင်မကလေးလက်နဲ့ဖိပြီးပြုံကြီးကြည်နေမှာဒါသိပါတယ်အမေသစ္စာပိုင်စို့